쉿! 이거 보고 들어야 돼요. 진짜 안 되네. ညမနောဘနာဒီပြုံးနယ်မိမျိုးမှာအရူဝီမမကျင်းပါတယ်ဒီပြုံးနယ်ဆင်ရှင်နာသူစီယံဝေးမှာညမအပရိသတ်တွေနဲ့လာရောက်ထိတွေ့ပြတွေ့ဆုံတာပဲဖြစ်ပါတယ်အတူပုံမရှင်းနေတဲ့တော့စိန်တယ်ဝေးအတွက်တူရေကိုနှစ်ဆယ်ရာတိုင်းဒစ်ကောအလဲတော့ဇီရိုပါဆန်နေပြီလုပ်ပေးတာရဲ့အဲချက်သိမ်းမြာတမှုရှိတယ်မော်တော်ဆိုင်ကယ်ရှူစဲကျူ ชื่อกองดีกว่าชื่อเลสชื่อนะครับชื่อนะครับเดี๋ยวสิมีดาสุเมบ้างมีดาสุเมบ้างยาสวัสดีโอเคไมโครเวฟเลยไม่ไหนไปว่ามาวะเช็ดเช็ดเว้ยเช็ดเช็ดบ้างเช็ดเช็ดอยู่เช็ดเช็ดอยู่อ๋อกูเช็ดนู่นเป็นอะไรเนี่ยตัวอีกเหรอเซ็งเว้ยเนี่ยบลัมบาร์กันซะแม่กันทุยามะสรุปไปแต่จีเปียงเนี่ยไปแต่จีโอรู้มากกูลาเข้าไปยังมาพิคเข้าเช็ดมาเลย ပြောတာပေါ့နော်ဘာလို့လဲဆိုတော့ပွင့်လင်းပြောရင်ကျွန်တော်ကဒီနေ့ကမင်းသားအနေနဲ့လာတာမဟုတ်ဘူးကျွန်တော်စင်တန်းတော်ရဲ့ MC အနေနဲ့ပဲလာတာပေါ့ဆိုတော့မင်းဒီနေ့မင်းသားရောကျွန်တော်ရဲ့မင်းသားနဲ့မင်းသမီးနဲ့အဲ့လိုသူတို့တည်တံ့ဖိတ်ထားတာပေါ့လေအဲ့တော့ကျွန်တော်က MC လုပ်ပေးရတာပေါ့ဒါပေမဲ့လည်းပွဲမှာရောက်လာပြီဆိုလို့ရှိရင်ကျွန်တော်အဲ့လိုဒေါက်တာကောင်းကိုကျွန်တော်ဟိုပောက်ခဲ့တဲ့ကားလေးကိုပြန်ပြီးမှတ်မိပေးကြတယ်အားပေးကြတယ်ပြီးတော့ပွဲပြီးရသည့်စောင့်နေပြီးပွဲပြီးသွားရင်မင်းသားမင်းသမီးတွေတွေမဟုတ်ဘဲနဲ့ကျွန်တော်ကလာပြီးတော့ဟို တလေးတစားနဲ့အဲ့လိုချစ်ချစ်ခင်ခင်နဲ့ချစ်ခင်အပင်မှုကိုပြတာပေးကြတော့ကျွန်တော်အများကြီးဝမ်းသာတာပေါ့နော်ဒီတိုင်း MC တယောက်လုံးမဟုတ်ဘဲနဲ့ကိုယ့်ရဲ့ဟို actor life ကိုတောင်ဒီမင်းသား life ကိုတောင်မှဟိုတိပေးချစ်ပေးပြီးတော့ကျွန်တော်နှစ်မျိုးလုံးချစ်ပေးတာပေါ့နော်မင်းသားလိုလည်းချစ်ပေးတယ် MC ကျွန်တော်မင်းသားအကြကြီးကလန်တလားနဲ့ပြန်ပြန်နေလို့လည်းကျွန်မစိုးစားနေရှာတယ်ကျွန်တော်တို့မင်းသားကလည်းကိုကြည့်သေးပါဦးကဲရမောင်ကတော့အရန်သဘောကျပါတယ်ကြောက်ကလေးတွေကလည်းအဝါလေးဆိုတော့လေးနော်အဲကြောက်အဝါလေးတော့မဆိုးညီမလေးတွေသဘောကျနေအောင်အခုဝစ်ထားတဲ့ဟာလေးဆိုလှလားလှလားဒါရှိပေးရတော့ကွာဟုတ်လားဘယ်လိုခေါ်လဲဒါရှိရှေးဆွေးကျူးလို့တော့မခေါ်ဘူးဗျာစိတ်ပဲရပါ။ဟောစိတ်ပဲရပါနော်ဒါ
ီလိုလေးဝင်လိုက်တော့အရန်ယောက်ျားဆန်ပြီးတော့ခန့်သွားဟာဒါမှမဟုတ်ယောက်ျားမဆန်ဘူးယောက်ျားပို့ပြီးဟာလေဟာပို့ပြီးတော့ပို့ပြီးတော့အဲ့လိုချောရဲမန်းလေးပို့ဖြစ်သွားမန်းလေးပို့ဖြစ်သွားတယ်အဲ့လိုမပြောကုန်နေစုဝင်တာဆိုအဲ့ဒါကိုပြောတာပါပိုက်တော်ကြောင့်လည်းရီးရပါဆိုင်ဖို့ပြပါတယ်ဘယ်ချစ်ဒီကိုဖတ်ထားပါဦးကျေပစ္စတဲ့မျိုးစံတဲ့ပြည်ပဟုတ်ကဲ့တွေအင်ဂျင်တွေလည်းတစ်ထပ်ချင်ပါတယ်စင်မမတာပထမဆုံးဒါပထမဆုံးပဲညီမလေးတို့ကလေကိုသူရိန်နဲ့ဖြစ်သွားပါဘောကျွန်တော်လည်းဒါပထမဦးဆုံးပါပဲဟုတ်အော်ကိုကတကယ်အင်ဂျင်ဖြစ်သွားတယ်လို့ပဲ။ဒါလော့တဲမှာမပါဘူးနော်။ကိုကြီးပြောတဲ့ဟာရဒါလော့ထဲမှာမပါဘူး။ဒါလော့ထဲမှာပြောတော့အဲ့ဟိုပါပဲ
ตรงนี้จังแม่ป่ะนาวไปตู้หาตู้ผิดเปียวจม่าเลยอันนั้นหูเจ๊ซูจม่าเลยบ่ผิดเนี่ยผิดเปียวนี่แน่กูอ่ะอินจินผิดตัวตู้โหลตะเกเล็ดทุกคนตองขันละตู้โหลชอบไปว่าป่ะเนาะหมอนี่มาอล้วยลิดิชิมั้ยอม้าลิดิชิมั้ยดิคารอปริตักโกเนาะเปียวๆชิๆนี่แฟนตี้ฉินน่ะป่ะเยอะเซฉินน่ะไอ้เหล่าเนี้ยหมอก็เลยบลูคอมเลยแฮปปี้ไวบ์ชื่ออ่ะป่ะเนาะกูอ่ะเนี่ยกูสุแล้วเปียวๆนี่ตัดแต่ไวบ์สุแล้วปริตักติเนี่ยอารมณ์เนี่ยเปียวๆชิๆนี่ไฟหมดเลยตะชู่ตะเลป่ะเนาะอม้าลิป่าว่าได้ปริตักติญัสิแต่มาอเมนซูเสียผิดตัวมั้ยพี่แล้วไอ้เหล่าเนี้ยยังป่ะเนาะหมอก็กูเป็นโกบีซ่าโหอ่ะตั่ดแท้ๆป่ะเหรออะยังตั่ดนี่ดาမျိုးอ่ะตะชู่ญัสิเดิมมาเนเน่อะยังตั่ดนี่เลยဖြစ်มาဆိုလို့ပါเนาะအဲ့ဒီအတွက်လဲအားလုံးကြိုပြီးတော့တောင်းပန်ပါတယ်ရှင်ပြီးတော့ချစ်ပေးတော့လဲကျေးဇူးတင်ပါတယ်အပြစ်မမြင်မဲနဲ့ရမုံးရဲ့ဘယ်လိုခေါ်မလဲအဲ့လိုနားလဲပေးကြပါလို့ရမုံးကတခါလဲပြောလိုက်ချင်ပါတယ်ရှင်ဟုတ်မင်းသားရဲ့စံသားအနေခြေကြားကြီးကြိုက်တဲ့တနေရာကိုထိနေရှင်အမဘယ်နားကိုထိချင်လဲရဲ့လက်ကလေးပဲထိလိုက်တော့ဘူးเนาะလက်ကလေးရောအမဘာတိကျင်တာလက်ကိုထိကျင်တာဘာနဲ့ထိကျင်တာလဲလက်နဲ့ပဲအမတော့ကိုင်ကျင်တာတော့ကိုင်နေကျင်တာလားကိုင်နေကျင်တာဘုန်းကြီးကဘယ်လိုဖြစ်နေလားဘုန်းကြီးကရှက်ကြရလားဘာဖြစ်နေလဲဂျင်းကုန်ပြန်လဲချိန်မှုပြန်လားဒီနော်ပြန်သေးရှင်ကျွန်တော်ဖိုင်ဖို့တူကအရှင်းလို့ပုံပဲအမမျိုးလုံးလေးနေကြလက်ကလေးအရှင်းလို့ထူထားလိုက်ဘုန်းလေးအပတ်လက်ကြီးလားမောက်ရည်လို့ဘယ်ဟုတ်တယ်3 2 1 actionအကားနှစ်မှာကျွန်တော်ဒီနေ့တရုတ်လူဆိုနှစ်ဆန်းတရက်နေ့လို့ပြောမှာပေါ့နော်ဆိုတော့နှစ်ကူပြီးနောက်တရက်နှစ်ဆန်းတရက်နေ့မှာဒီလိုမျိုးကျွန်တော်ကြိုက်တဲ့ငကားလဝတ်ရနိုင်ဖို့ဆင်ရတယ်ပြီးတော့အဲ့တော့ဒီနှစ်ကလည်းငကားနှစ်ဖြစ်နေတော့ဟိုပို့ပြီးတော့ဟိုကျွန်တော်အတွက်ပေါ့နော်အဲလက်လာပါတွေကောင်းနေအဲပို့ပြီးတော့ပျော်ရွှင်ခြင်းကျန်းမာခြင်းအောင်မြင်ခြင်းတွေအများကြီးရလိုက်တယ်လို့ခံစားရပါတယ်ခင်ဗျအေးရထားရင်ရေလုံးလုပ်တဲ့အလုပ်ရေလုံးဖယ်အေးမဆုံးထုတ်တာပဲနော်အမားတော်ပါရေလုံးတယ်เอลอวินะมันนี่ตัวชิชิปอกได้เลยสมัยจองแทนล่ะ No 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 ปริตัตติอเปียวจินตรงสกาชิอเปียวจินตรงอินเจพี่เนี่ยละขันไปโนอาลองยังเจซิตมาเลยมองตะเกยโหเย็นเนี่ยโหเจซิตมาเลยအခုကျွန်တော်တို့နှစ်30တိတိအောင်မြင်ခဲ့တဲ့အောင်မြင်မှုတွေနဲ့အတူဆက်လက်ပြီးတော့နောက်နှစ်ပေါင်းများစွာဒီထက်ပိုပြီးတော့အောင်မြင်မှုတွေရရှိပါစေ။ဟုတ်ကဲ့စိတ်နှံတော်ပါဗောနော်အခုဒါကတော့ပြည်ဦးနယ်မှာကျင်းပနေတာဒီရန်ကုန်မှာဆိုလည်းတိုင်းစီးတီးမှာကျင်းပနေရမျိုးတွေရှိရဗောနော်ရေမုံလည်းတိုင်းစီးတီးမှာ12ရက်နေကြလို့ရှိရင်ပြည်သက်တွေအားလုံးနဲ့ပြန်ပြီးတော့တွေ့ပါမယ်12ရက်နေမှာရေမုံလည်းရှိနေမယ်အဲပြည့်ရက်ခါကျရင်ဘကိုးမှာလည်းရှိအောင်မယ်ဗောနော်ဘကိုးမှာလည်းသူ15 16 18အားရနော်အဲ့လိုမျိုးအများကြီးကျင်းပအောင်ပါဆိုတော့ဘာဖြစ်ဖြစ်ပြည်သက်ကြီးလည်းလာခဲ့ကြပါလို့ထပ်ပြီးတော့ဖိတ်ခေါ်လိုက်ပါတယ်ရှင်ဟုတ်ပြည်သက်တွေကိုအများအားစေတနာထားပြီးတော့လုပ်ပြီးတဲ့ဒီစိတ်နှံတော်ပွဲကြီးပေါ့နော်အဲဘာဖြစ်ဖြစ်ပြည်သက်တွေလည်း YouTube မှာပဲဖြစ်ဖြစ်စိတ်နှံတော် page ပါပြီးဆိုကျွန်တော်ပြည်သက်နဲ့ထိတွေ့တဲ့ဟာမှာကျွန်တော်ဘက်ကလည်းပြည်သက်တွေနဲ့တည်းထိတွေ့ရအောင်ကျွန်တော်တို့ရဲ့ခန္ဓာပြင်ပေါ်မမြင်ရတဲ့ပုံစံနဲ့ပြည်သက်တွေလည်းမြင်ရတယ်အဲ့လိုပဲပြည်သက်တွေရဲ့ပူချစ်ပြီးတော့ကျွန်တော်ရှားရီပေါ့နော်အဲ့တော့ဒီလိုမျိုး promotion ပွဲကြီးလုပ်ရင်းနဲ့အနုပညာရှင်တွေပေါင်းပြီးတော့လုပ်ရင်းနဲ့ပွဲကြီးအများအားကျင်းပတဲ့စိတ်နှံတော်ဆိုင်မှာပြည်သက်တွေနေလည်း promotion လုပ်နေတဲ့နေရာလေးမှာတော့ရောက်အပိပူလေကျွန်တော်ဖိတ်ခေါ်ပါလေရေသေးပိုင်းမှာလည်းအမခံကြီးရှိနေပြီးတော့စိတ်နှံတော်မှာစိတ်ဝင်စားခြင်းဝင်ယူအပိပူကျွန်တော်နေပြီးတော့တိုက်တွန်းကြည့်ပါမယ်ခင်ဗျာ